ယနေ့မနက်မှာဖျားရှင်ကျွန်တော်တို့ကိုနေ့တစ်ရက်ထပ်မံပေးတယ်။ဒီအတွက်ဖျားရှင်ကောင်းမြတ်တဲ့မေတ္တာအပေါင်းကိုရည်တွယ်ချင်မှပါတယ်။အတူတကွအနန္တရဲ့ကိုပြုကြပါစို့။ယနေ့မနက်နန္ဒရဲ့ဝိရဲ့ခေါင်းစဉ်ကတော့သခင်လက်တော်ကိုဆွဲကင်ထားပါဆိုတဲ့ခေါင်းစဉ်မှာဖြစ်ပါတယ်။အဓိကကြံချက်ကိုဘယ်မှာဖတ်ရှုနိုင်တယ်လဲဆိုတော့ဓမ္မရာဇဝင်ပထမစာဆောင်အခန်း19အငယ်45နေပြီ48ထိဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့အတွက်ဟာမှတ်ယူစရာကောင်းတဲ့အပိုက်လောက်ပဲကျွန်တော်ဖတ်သွားမှာဖြစ်ပါတယ်ငါသည်သင်ကျင်းပသောဣသရေလဘုခြေတို့ဤဘုရားသခင်ကောင်းကင်ဘုခြေအရှင်ထာဝရဘုရားဤနာမတော်ပါဠိယသင်ရှိရသို့လာဤထာဝရဘုရားသည်သင်ကိုငါလက်၌ယနေ့အပ်တော်မူသဖြင့်ဣသရေလအမျိုး၌ဖျားသခင်ရှိတော်မူသည်ကိုမြေကြီးသားအပေါင်းတို့သည်သိရကြလိမ့်မည်။ဖျားရှင်ကျွန်တော်အတူရှိတယ်ဆိုတဲ့အရာကဒီနေ့မှာဖော်ပြထားတဲ့အတွက်ကြောင့်ဖျားရှင်ရဲ့လက်တော်ကိုမြင်မြင်ကန်ထားဖို့ဖြစ်တယ်။ခရိယံများအနေဖြင့်တဦးစီတဦးစီရဲ့ယုံကြည်ခြင်းကိုစံသက်ခံရတဲ့အချိန်ရှိမှာပါ။ဒါအပြင်ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုညှိနှိုင်းမယ်ပြောဆိုမယ်စိတ်ပြစရာကောင်းလောက်အောင်တွေ့ရတဲ့အခါမျိုးလည်းရှိမယ်။ဒါအပြင်ကျွန်တော်ရဲ့ဝိညာဉ်ရေးရာကိုကယ်တင်နိုင်တဲ့ပုံစံမျိုးနဲ့เนาะအယောင်ပြမေတ္တာเนาะဟန်ဆောင်တဲ့မေတ္တာမျိုးနဲ့เนาะကျွန်တော်တို့ကိုတွေ့ဆုံနိုင်တဲ့အရာမျိုးလည်းဖြစ်ကောင်းဖြစ်လိမ့်မယ်။ဒီလိုမျိုးနေရာမှာဒီလိုမျိုးအချိန်မှာအဲ့ဒီအတွက်ကျွန်တော်တို့ဆုတောင်းဖို့ကိုရွေးချယ်လိုက်ပါဖခင်ထံမှာဆုတောင်းပါဖခင်ရှင်ကအရာတိုင်းကိုပြည့်ပြည့်စုံမှာဖြစ်ပါတယ်နိုင်ရှင်ရဲ့လေတစ်ခုကတော့ကျွန်တော်ဘဝတတမှာဘန်းမှာအခောက်မရှိဘူးเนาะကျွန်တော်တို့ရဲ့ဘန်းမှာကျွန်တော်ရဲ့ငွေတွေမရှိဘူးဒါပေမဲ့တစ်ဖက်မှာတော့ကျွန်တော်တို့ရဲ့ကုန်ကြစိတ်တွေကျွန်တော်ရဲ့အခွန်တွေအမြဲတမ်းလကောက်နေတယ်ပြောနေတယ်ခေါ်နေတယ်အဲ့ဒီပုံကမူတည်ပြီးတော့ဆရာကကျွန်တော်တို့ကိုလှည့်ဖြားနေမယ်နော်လှည့်ဖြားမခံရဖို့ကျွန်တော်ဆုံးဖြတ်ချက်ချဖို့လိုအပ်ပါတယ်ကျွန်တော်ခရိယံအသက်တာမှာဖျားရှင်ကိုဂတိကဝတ်တွေပေးပြီးတော့အသက်ရှင်တာမျိုးရှိတယ်အဲ့ဒီအရာမျိုးရက်တန့်သွားဖို့အတွက်ဖျား၌ပေးရတဲ့ဂတိကဝတ်တွေပြတ်ဖို့အတွက်ဆရာရဲ့စုံစမ်းချက်ကိုကျွန်တော်ခံရတဲ့အခါမှာအဲ့ဒီနေရာမှာရက်လိုက်ပါနားဆွန့်လိုက်ပါဘာကြောင့်လဲဆိုတော့ဖခင်ကကျွန်တော်ရဲ့အနာမှာရှိတယ်သူရဲ့ဖြင်းညင်းတဲ့စကားသံကိုနားထောင်ပါဖခင်ကစုံစမ်းချက်ကိုခံနိုင်ဖို့အတွက်စုံစမ်းချက်ကိုကြော်လွှားနိုင်ဖို့အတွက်ကျွန်တော်တို့ကိုတန့်ရှင်းသောဝိညာဉ်တော်နဲ့တဆင့်ခွန်အားပေးပါတယ်ရှင်ရကုတ်အခန်းကြီး၄အငယ်9ထက်မှာတမန်ကျန်ရဖွင့်ဆိုချက်ကထို့ကြောင့်ဘုရားသခင်အလိုတော်သို့လိုက်ကြလော့မာနတ်ကိုစီးတကြလော့တို့ပြုလျင်သူသည်သင်တို့ထံကပြေးသွားလိမ့်မည်ဘုရားရဲ့အလိုကိုကျွန်တော်လိုက်ပြီးတော့မာနတ်ကိုစီးတမှာဖြစ်တယ်ဘာကြောင့်လဲဆိုတော့ဘုရားရဲ့အလိုသာလျင်ဆာရန်ရဲ့ယံကိုတားဆီးနိုင်မှာဖြစ်တယ်အဲ့ဒါမှဆရာကျွန်တော်ထံနေထွက်ပြေးมาဖြစ်တယ်။ယန္တုဆရာကနေပြီးတော့ပြစ်လွတ်လိုက်တဲ့စုံစမ်းခြင်းများ။နော်ကျွန်တော်ကပြစ်လွတ်လိုက်တဲ့အခါမှာဖျားရှင်ကျွန်တော်အတွက်ပြင်ဆင်ထားပေးတယ်။အဲ့ဒါကလုံလောက်တယ်။ကျွန်တော်အိမ်မှာပဲဖြစ်စေအလုပ်မှာပဲဖြစ်စေဘယ်မှာပဲဖြစ်ဖြစ်ကျွန်တော်အတွက်ဖျားသခင်ကပြင်ဆင်ပေးထားပြီးသားဖြစ်တယ်။ယုံကြည်ခြင်းအားနဲ့တဲ့အခါမှာကိုရောကျွန်တော်ကျမကိုခွန်အားပေးပါဆိုပြီးတော့ခေါ်နိုင်ပါတယ်တောင်းခံနိုင်ပါတယ်ဟေရှာအနာဂတိကျမ်းခန်းကြီး40အငယ်29ထဲမှာလဲပါရှိတဲ့ဖျားရဲ့ဂတိတော်ကိုကျွန်တော်တောင်းဆိုနိုင်ပါတယ်ထာဝရဖျားသည်မောသောသူတို့အားခွန်အားကိုပေးတော်မူ၏နွမ်းနယ်သောသူတို့အားအစွမ်းတတ္တိနှင့်ပြည့်စုံသောအခွင့်ကိုပေးတော်မူ၏မောသောသူတို့အတွက်ခွန်အားနွမ်းနယ်သောသူတို့အတွက်အစွမ်းတတ္တိဖျားရှင်ပေးမယ်လို့ဂရိတော်ရှိပါတယ်။ဒါဖျားသခင်ထံမှာတောင်းပါ။ဖျားသခင်လက်ကိုဆွဲကင်ထားပါ။
ဖျားလက်ကိုကျွန်တော်တို့မြဲမြဲဆွဲကန်ထားမှဆိုလို့ရှိရင်ကျွန်တော်တို့ရဲ့ရန်သူကိုတိုက်ခိုက်နိုင်ဖို့အတွက်ဖျားရှင်ကကျွန်တော်ကိုစားရန်သူကိုတိုက်ခိုက်ပေးမှာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ရဲ့အခက်အခဲမှန်သမျှကိုကူညီပြီးတော့ကျွန်တော်တို့အတူတိုက်ထုတ်ပေးနိုင်ဖို့အတွက်ဖျားရှင်ရဲ့လက်တော်ကိုကျွန်တော်တို့မြဲမြဲဆွဲကန်ထားသူများအတူတူဖြစ်ပါစေလို့ယနေ့မနေ့နာနေရွာကျ
အထက်ကောင်းရင်ပေါ်နာရှိတော်မူသောကျွန်တော်တို့အဖကျွန်တော်ရဲ့ဘဝအတ္တမှာစံရံရတိုက်ခိုက်ခြင်းစံရံရပြစ်လွတ်လိုက်တဲ့ဆုံးဆုံးခြင်းများကိုခံနိုင်ဖို့ရန်အောင်မြင်နိုင်ဖို့ရန်ကိုရရှင်ရဲ့လက်ကိုမြင်မြင်ဆွဲခံထားသောသူများဖြစ်စေတော်မူပါထို့ပြင်ဝိညာဉ်တော်ရဲ့လမ်းပြမှုအပြင်ခွန်အားရရှိလျက်ကိုရရှင်နဲ့အတူရှောက်လန်းသောသူများဖြစ်စေတော်မူပါလောကမှာအသက်ရှင်စဉ်တိုင်းမျိုးဘဝအတ္တမှာအခက်ခဲအမျိုးမျိုးပြဿနာအမျိုးမျိုးဆုံးရင်အမျိုးရင်ဆိုင်ရပါတယ်သို့တော်လည်းကိုရရှင်ဆွဲကန့်ခြင်းနဲ့တကွဖျားရှင်နဲ့နီးကပ်လျက်ကိုရရှင်သည်ကျွန်တော်ကိုစားဆရံကိုတိုက်ထုတ်ပေးလျက်ကိုရရှင်ဘက်မှရက်တီပြီးတော့ကိုရရှင်နဲ့အတူအသက်ရှင်လျှောက်လန်းတဲ့တာမီးအတီးတီးဖြစ်စေပါမည်အကြောင်းအလွန်မြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါယေရှုရှင်ပါအာမင်